ရေချင်းရှိတဲ့တပ်ဖွဲ့တွေလက်ထဲကိုဒီလိုပါရာမူတာရောက်သွားတာတော့ဟာဒီလိုမျိုးပုံစံမျိုးတော့ထပ်ပြီးတော့ဒါအသုံးပြုလိုက်ဦးမယ်ထင်တယ်ပြန်ပြင်ပြီးတော့သုံးလိုက်ဦးမယ်ထင်တယ်ကျွန်တော်အဲ့လိုမျိုးတွေးခဲ့ပြောခဲ့တာပေါ့နော်အဲ့တော့အခုတကယ်ပဲအဲ့လိုပြန်သုံးတယ်ပေါ့နော်ဒဏ်ရာမြန်မြန်ပျောက်ပါစေဆိုပြီးတော့ဆူတောင်းနေကြတဲ့တပ်ဖွဲ့ရှိရဘာကြောင့်လဲဆိုတော့အဲ့မျိုးသိန်းကိုပါခြင်းလို့တကယ်အဲ့လိုမျိုးကြီးကိုကြောက်စရာကြီးပြစိတ်တက်ကြီးရတကယ်သိလားဒီမျိုးသိန်းတဲ့ချိန်မှာငါရောပါရမယ်ဆိုတဲ့စိတ်မျိုးနဲ့မင်္ဂလာပါဒီနေ့ကတော့ဒီဇင်ဘာလ26ရက်နေ့2025ခုနှစ်ဖြစ်ပါတယ်ဒီနေ့မှာကျတော့ကျွန်တော်ရလက်တွေပြောကြမယ်ပေါ့နော်ရလက်တွေဘာရလက်တွေလဲဆိုတော့ကျွန်တော်တော်လိုင်းတက်ဖွဲ့တွေပေါ့နော်အခုဒါသတင်းကောင်းတွေပဲပေါ့ဗျာဘာကြောင့်လဲဆိုတော့ဗမုံနဲ့ပတ်သက်တယ်ဆိုလဲဒါရလက်ထွက်တာပေါ့နော်ဘာကြောင့်လဲဒါဗမုံမှာထိုးစစ်တွေတပြိုင်နဲ့ပြန်ပြီးတော့စနေပြီပေါ့နော်အဓိကတော့မြို့သိမ်းတိုက်ပွဲပြန်ပြီးတော့ဆင်နွှဲနေပြီစာပိုင်းဒါစစ်ကောင်စီဘက်ကပေါ့နော်ဒါရေချောင်းကနေပြီးတော့ဒီစစ်ကူတွေခရမ်းတွေဒါပို့ပြီးတဲ့အခါမှာသူတို့ဘက်ကအရေးတာသူတို့ပြန်ဖြစ်သွားတဲ့အနေထားအဲ့ဒီအနေထားမှာဒါဒေါ်လာအင်အားစုတွေဘက်ကပေါ့နော်ဒေါ်လာတပ်ဖွဲ့တွေဘက်ကခံစစ်ပုံစံပြန်ဆော့ခဲ့ရတာရှိတယ်အခုကျတော့ပြန်ပြီးထိုးစစ်ပုံစံပြန်ချတာပေါ့နော်ဒါမနေ့ကပြန်ပြီးတော့စကျုံးတာစကျုံချင်းမှာကိုပဲအခုဒါဗမော်ထိုးစစ်ပြန်စတာနဲ့အထိုင်နေရာတွေနဲ့လက်နက်ခင်းရနေအများပြရတယ်ဆိုပြီးတော့သိရတယ်တကယ်မိုက်အဲ့အကြောင်းကျွန်တော်မနေ့ကနေကထည့်ပြီးပြောမလို့ပဲပေါ့နော်ဒါပေမဲ့အချိန်မလောက်တော့လို့ကျွန်တော်ပြောလိုက်ရခြင်းဖြစ်တယ်ပြီးတော့ကျွန်တော်ပြောနေစဉ်တော့တင်မှာဒါနောက်မှာပေါ့နော်ဒီဥစ္စာကထပ်ပြီးတော့သိရတာဖြစ်တယ်ပေါ့နော်အဲ့ကြောင့်ဒီနေ့ထည့်ပြောတာပေါ့နော်အဲ့တော့တကယ်ကိုအားရစရာကောင်းပါတယ်ဒါအဖွင့်လှတယ်ပေါ့ဗျာပြောမယ်ဆိုရင်ဗမော်ရဲ့နေရာအနှံ့ပြားကိုအရင်ကလို့ဒါခံစစ်ပုံစံမဟုတ်တော့ဘဲနဲ့ပေါ့နော်ထိုးစစ်ပုံစံပြန်ပြီးတော့ပြောင်းလဲလိုက်တယ်ဒီအကြောင်းကိုဒါမနေ့ကနေကပေါ့နော်ဒါကျွန်တော်ပြောခဲ့တယ်တော်တော်များများလည်းသိပြီးသားဖြစ်တယ်ပေါ့နော်ဒါပွဲကတော့ရှေ့ကျန်းတယ်တော်တော်ကိုကျန်းတယ်တောက်လျှောက်စစ်ကောင်စီဘက်ကဒါလက်နက်ကြီးလေကြောင်းတောက်လျှောက်ကိုပြစ်ခတ်တိုက်ခိုက်နေတာဖြစ်တယ်drone နေနဲ့လည်းသူတို့အသုံးပြုပြီးတိုက်တယ်ပေါ့နော်ဒါပေမဲ့ drone ချင်းချင်းမှာဘယ်ဘက်ကပို့တာလဲဆိုတဲ့ဟာလေကျွန်တော်ပြောပြမယ်ပေါ့နော်အဲ့တော့ဗမော်ထိုးစစ်ပြန်စတဲ့တပြိုင်နဲ့ပြီးရင်ဒါမြေကြီးနားနံပါတ်ကိုလည်းဒါလက်နက်ကြီးမျိုးစုံနဲ့ပေါ့နော်သွားပြီးတော့အစုံပြင်းတာအဲ့ဒါလည်းဒါအားရစရာကောင်းလို့မနေ့ကထည့်ပြောတယ်အဓိကတော့ဒါလေနေပေါ့နော် KW နဲ့ဒါ MI17 လို့သူတို့အတွက်အရေးပါတဲ့လေနေ2စီးပျက်စီးသွားတယ်အဲ့ဒါနဲ့ပတ်သက်လို့ညင်းသေးတယ်ဗျာဒါစစ်ကောင်စီတွေဘက်ကပေါ့နော်ဒါဘောမာတွေဘက်ကညင်းသေးတယ်ပေါ့နော်မင်းမြင်လို့လားပေါ့နော်မင်းကိုယ်တိုင်သွားကြည့်တာလားပေါ့နော်တကယ်ရည်ကျင်တော့နော်ငါတို့ကတော့ယုံတယ်ငါတို့ကတော့ဒါတော်လိုင်းတရားစုတွေဒါအခုလိုမျိုးပြောလာတဲ့အပေါ်မှာလည်းယုံလို့ပေါ့နော်ဒါဒီဖြစ်စဉ်နဲ့ပတ်သက်လို့လည်းငါတို့ကတော့အမှန်တိုင်းပဲပေါ့နော်ပြောတယ်ဒါပေမဲ့မင်းတို့ဘက်ကကောင်တွေကဖေဖေပြီးညင်းနေတာမင်းတို့မယုံဘူးဆိုရင်မင်းတို့ဘဘရုပ်သွားမေးမင်းတို့ပထွေးကိုသွားမွေးပေါ့နော်အဲ့ခါကျရင်ပါတောင်ရိုက်ခံအောင်မယ်မင်းတို့ကောင်တွေငါတို့လာပြီးအဆက်ခွဲနေတယ်ဒီမှာမြင်းငံလို့စိတ်ညစ်နေပါအဲ့ဆိုအဲ့လိုတောင်ဖြစ်သွားမယ်ဒေါ်လာတန်းနဲ့ချီတယ်ဟျောင်းနေနော်အဲ့ကြောင့်မင်းတို့ကောင်တွေဒါတော်တော်လေးအထီးနာအောင်မလို့ပေါ့နော်အဲ့ကြောင့်မလို့လေမင်းတို့တွေလိုက်ညင်းနေကြတာပေါ့နော်ဟာမင်းဒီသတင်းနေနဲ့ဘာဖြစ်တယ်ညာဖြစ်တယ်မဟုတ်မဟတ်သတင်းနေနဲ့ဘာညာဆိုရရှောက်ပြောငါတို့ကအကျဉ်းနဲ့တယ်အားရတယ်ပေါ့နော်အဲ့တော့ဒါ KIA တပ်ဖွဲ့တွေဘက်ကလည်းဒီဟာနဲ့ပတ်သက်လို့တေချာပေါက်ထုတ်ပြန်ခဲ့တာရှိတယ်ပေါ့နော်အဲ့တော့အားရစရာကောင်းတယ်ဒီလိုမျိုးအခြေကာလမျိုးမှာပေါ့နော်စစ်ကောင်စီကလေကြောင်းကိုအားပြုပြီးတော့တိုက်နေတဲ့ကာလမျိုးမှာဒေါ်လိုင်းတပ်ဖွဲ့တွေဘက်ကအခုလိုလုံးနိုင်တယ်ဆိုတာအသိကောင်းတယ်ပေါ့နော်ပြီးတော့ကြတော့သူတို့ရဲ့လေရင်ခွင်းတွေမလုံခြုံဘူးဆိုတဲ့ဟာကိုထပ်ပြီးတော့ပြသလိုက်နိုင်တယ်နောက်တစ်ခုကလေပေါ်မှာတက်လာတဲ့ကောင်ကိုကျုံးလာတဲ့ရက်နေတဲ့ကောင်ကိုပြင်းရမယ်ဆိုတဲ့ဟာမျိုးကိုထပ်ပြီးတော့ပြလိုက်တာပေါ့နော်အဲ့ဒါတကယ်အားရကြရက်နေတဲ့ကောင်နားနေတဲ့ကောင်ကိုပြင်းရတာပို့ပြီးတော့တိကျတယ်ပို့ပြီးတော့ထိရောက်တယ်ပေါ့နော်ဒါအောင်မြင်နိုင်ကြီးပို့များတာပေါ့လေနော်ပြန်နေတဲ့ကောင်ကတော့မလွယ်ကူဘူးပေါ့လေနော်အဲ့ကြောင့်မင်းတို့မကျေနပ်ဘူးဆိုရင်အမြဲတမ်းပြန်နေမင်းတို့အကုန်လုံးပေါ့နော်လေနေရက်ရင်နေအကုန်လုံးအမြဲတမ်းပြန်နေကြပါနော်အဲ့တော့ဘလို့ပဲဖြစ်ဖြစ်ပေါ့နော်ဒါမင်းတို့ပထွေးကတော့ဒါရှက်နေလိမ့်မယ်ပေါ့နော်အခုထိညင်းနေကြတော့ညင်းညမင်းတို့ဘာသာပေါ့နော်အဲ့တော့ဒီဇင်ဘာ25မှာကြီးပဲကျွန်တော်သတင်းကောင်းတွေကအများကြီးရှိခဲ့တာအဲ့တော့တကယ့်ကိုသတင်းကောင်းတွေအများကြီးပဲအဲ့လိုသတင်းကောင်းတွေအတွက်ပေါ့နော်အဖွဲ့တွေကအသက်ဆွန့်ပြီးတော့ရဲရင်ရင်နဲ့ကြိုးပမ်းခဲ့ကြရတယ်ဖြစ်တယ်အောင်မြင်မှုတွေရတိုင်းမှာကျွန်တော်တို့တွေလုံးဝလက်ခမောင်းခတ်ကြတယ်ပျော်ကြတယ်အားရဝမ်းသာနဲ့ပေါ့နော်အောင်ပွဲတွေခံကြတယ်အဲ့နောက်ကွယ်မှာကျွန်တော်တပ်ဖွဲ့တွေပေးဆက်မှုတွေရင်းနှီးမှုတွေစ조사မှုတွေပေါ့နော်အသက်ဆုံးပြီးတော့အပင်ပန်းခံပြီးတော့တိုက်ပွဲဝင်မှုတွေရှိပါတယ်အဲ့တော့တက်နိုင်တဲ့လောက်ပံ့ပိုးပေးကြစီခြင်းနဲ့တပ်ဖွဲ့တွေဒီလိုရဖို့အတွက်ပေါ့နော်လုံးဝပင်ပန်းနဲ့စ조사နေကြတာဖြစ်တယ်အဲ့တော့ဘလို့ပဲဖြစ်ဖြစ်ပေါ့နော်အရှိန်မြင့်ပါပြီဆိုတဲ့အချိန်မှာပေါ့နော်စစ်ရေးအရှိန်မြင့်ပါပြီဆိုတဲ့အချိန်မှာအခုလိုသတင်းကောင်းတွေကြားရတာကအရသာရှိတယ်ပေါ့နော်အဲ့တော့ရှိသမျှစစ်မျက်နှာအားလုံးဗမာမှာဖွင့်နေရာဆုံးတော်လိုင်းတပ်ဖွဲ့တွေရှိသမျှနေရာတိုင်းရင်ဆိုင်နေရတဲ့နေရာတိုင်းပေါ့နော်စစ်ကောင်စီရှိပါတယ်ဆိုတဲ့နေရာတွေကိုထိုးဖောက်ဖို့အတွက်စ조사ကြတာရှိတယ်အဲ့လိုမျိုးတပြိုင်နက်ထိုးဖောက်ဖို့လုပ်တဲ့ခါကျတော့စစ်ကောင်စီကဘာဖြစ်လဲဆိုသူ့မကူနိုင်ငါမကယ်နိုင်နေဖြစ်ကုန်တယ်အဲ့ဒါအားရစရာကောင်းတယ်ပေါ့နော်ဘာကျွန်တော်တို့လက်နေကြည့်ပြဟာငါလောက်ငါတို့လည်းပြင်းခံနေရပြီပေါ့ဘောတက္ကသိုလ်တွေကကောင်သိကျင်တာဘလို့ချင်းနေရှိလဲပေါ့နော်အားရစရာကောင်းတယ်ပေါ့နော်အဲ့တော့စစ်ကောင်စီအဲ့လိုမျိုးတပြိုင်နက်တိုက်တဲ့ဟာကဒါနေရာတစ်ခုတည်းကိုပဲဒါဥမာအနေနဲ့ပြတာပေါ့နော်
ဗမော်လိုနေရာမျိုးမှာစစ်မျက်နှာအများကြီးရှိတယ်အဲ့လိုနေရာမျိုးကိုဒါအခုနေရာပေါင်းစုံကနေရှင်းတော့တောင်မြောက်အကုန်စုံပြီးတော့ကျုံးတာဗျာကျုံးတဲ့ခါကျတော့စစ်ကောင်စီဘလို့မှအဆင်မပြေဘူးအဲ့တော့တနိုင်ငံလုံးအတိုင်းအတာနဲ့ကြည့်မယ်ဆိုရင်လည်းဒီသဘောပဲပေါ့နော်အဲ့တော့ဗမော်မှာရှိတဲ့တော်လိုင်းအင်အားစုတွေကတစ်ဖွဲ့နဲ့တစ်ဖွဲ့အခြေဆက်တွေမိထားလို့တစ်ဖွဲ့နဲ့တစ်ဖွဲ့ဆက်သွယ်မှုတွေရှိလို့အားကြောင့်မလို့ငါတို့လည်းချမယ်ဘယ်ချိန်မှာချမယ်ဘယ်နေ့မှာချမယ်ဆိုတဲ့ပုံစံမျိုးနဲ့စီမံချက်ကြီးနဲ့ဆော်ကြတယ်အဲ့တော့တနိုင်ငံလုံးအတိုင်းအတာနဲ့လည်းအဲ့လိုအခြေဆက်တွေရှိမယ်အဲ့လိုမျိုးစီမံချက်တွေရှိမယ်ဆိုရင်စစ်ကောင်စီကိုတပြိုင်နက်ကြီးတိုင်းလို့ရတယ်အဲ့လိုမျိုးတပြိုင်နက်တိုက်ပြီးဆိုရင်စစ်ကောင်စီခုနလိုပဲသူ့မကူနိုင်ကိုမကဲနိုင်အဲ့လိုဖြစ်မှာပဲအဲ့ဒါကဒါနမူနာတစ်ခုအနေနဲ့ပေါ့နော်ဒါဘာပဲဖြစ်ဖြစ်ကျွန်တော်တို့ကဒီဥစ္စာကိုနမူနာယူပြီးတော့ကြံတဲ့နေရာတွေမှာလည်းအဲ့လိုဖြစ်အောင်ဘယ်လိုလုပ်ကြမလဲဆိုတော့စဉ်းစားချက်တွေဒါစဉ်းစားစေခြင်းနဲ့အကောင့်ထဲပေါ်ကြစေခြင်းနဲ့ပေါ့နော်အဲ့တော့စစ်မျက်နှာတော်တော်များများကို KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကပေါ့နော်သိမ့်ပိုက်နိုင်ခဲ့တယ်အားရကြကောင်းတယ်ဗမော်စစ်မျက်နှာတော်တော်များများပေါ့နော်အဲ့လိုမျိုးသိမ့်ပိုက်နိုင်ခဲ့ပြီးတဲ့အပြင်လက်နက်ခဲယမ်းတွေလည်းအများပြားရတယ်ပေါ့နော်အဲ့တော့နေရာတွေသိမ်းနိုင်တယ်လက်နက်ခဲယမ်းတွေရတယ်လက်နက်ခဲယမ်းနေရာတွေမှာရပြီဆိုရင်တော့စစ်ကောင်စီအသေးကလည်းဒါတွေးကြည့်မနေနဲ့ပေါ့နော်လုံးဝအသေးပြောင်းများမဲ့ကိန်းပေါ့နော်အဲဒဏ်ရာရတာလည်းသူတို့များမှာပဲပေါ့နော်သိမ့်မဲ့ရရှိတတ်တဲ့စီရေးအခြေအနေတွေရဆိုရင်ဒါကတော်တော်လေးကောင်းမွန်တဲ့အဖွင့်လှသွားပြီဆိုပြီးတော့ပြောရမှာပေါ့နော်ဒါအပြင်မြေပြင်တိုက်ပွဲတွေမှာပေါ့နော်မြေပြင်တိုက်ပွဲတွေမှာစစ်ကောင်စီကအထိနာနေုံမကဘူးဝေဟင်တိုက်ပွဲပေါ့နော်အဓိကတော့ဒေါ်လာရင်းတပ်ဖွဲ့တွေရဲ့ဒီအသေးခံ drone တွေပေါ့နော်ဒီ drone တွေရဲ့အားသာချက်အဲ့တိုက်ခိုက်မှုကလည်းစစ်ကောင်စီကိုတော်တော်အထိနာစေတာကျွန်တော်ယုံတယ်ဘာကြောင့်လဲဆိုတော့အဲ့စစ်ကောင်စီစစ်သားအများပြားတေဆုံးတယ်ဆိုပြီးတော့ပြောတဲ့ဟာပေါ့နော်အဲ့ဥစ္စာကိုလည်းကျွန်တော်ဘာကြောင့်အဲ့ဒီတပ်ဖွဲ့တွေထဲမှာကျွန်တော်ရင်းနှီးတဲ့သူတွေအများကြီးပါတကယ်ကိုပေါ့နော်ဒီ drone နဲ့ပတ်သက်လို့စစ်စင်ရေးမှာပါဝင်ပြီးတော့ဒါထဲထဲဝင်လှုပ်ဆောင်နေကြတဲ့အဖွဲ့တွေကျွန်တော်အများကြီးဒါသိတယ်ပေါ့နော်ရင်းနှီးကြတယ်သူတို့နဲ့ပတ်သက်လို့သူတို့ရဲ့လက်စွမ်းလက်ဆောက်ကိုယုံတယ်ဗျာကျွန်တော်ရှေ့ဖြစ်စဉ်တိုင်းမှာကျွန်တော်အဲ့လိုမျိုးရုပ်သံမှတ်တမ်းတွေပေါ့နော်ဒါတွေကစားကျွန်တော်ကြည့်ခဲ့ရတာဖြစ်တယ်ပေါ့နော်အတိကတော့မထုတ်ပြန်လို့ဒါ GAI ဘက်ကမထုတ်ပြန်လို့ဒါဒီကောင်နေဒါအဆက်မကွဲတာပေါ့နော်တကယ်ကိုထုတ်ပြန်လိုက်မယ်ဆိုရင်အဆက်ကွဲပြီးတော့တကယ်ဟိုးလေးကြော်ဖြစ်သွားမယ်ဗီဒီယိုဖိုင်တွေရုပ်သံမှတ်တမ်းတွေအများကြီးရှိတယ်ပေါ့နော်အဲဒါကြောင့်ဒီတပ်ဖွဲ့တွေရဲ့လုံနိုင်စွမ်းကိုကျွန်တော်ယုံတယ်အခုဒီ drone တွေကပေါ့နော်စစ်ကောင်စီဘက်ကစစ်သားတွေကိုအထိနာအောင်တိုက်ခိုက်နိုင်နေတယ်ဆိုတဲ့ဟာကလည်းတကယ်ကိုအားရစရာကောင်းတယ်အဲ့တော့အဲ့ဒါနဲ့ပတ်သက်လို့ဒီနေ့ထိုးစစ်အကုန်ပြန်စတယ်ပေါ့နော်နေရာတော်တော်များများပြန်ရပြီတဲ့ဒါလက်နက်တွေလည်းအများကြီးသိမ်းမိတယ်ပေါ့နော်အသေးခံ drone တွေနဲ့ခွေးတွေတော်တော်လေးထိတယ်ပြောလိုက်ခွေးတွေတော်တော်လေးထိတယ်ဗီဒီယိုဖိုင်ရှိတယ်ပေါ့နော်အခုပဲစော်လိုက်တာပေါ့နော်တပြိုင်တည်းတိုက်တော့တော်တော်လေးပွဲပြက်နေတယ်ဗျဒီမနက်တင်လက်နက်တော်တော်များများသိမ်းလို့ရတယ်ဆိုပြီးတော့တပ်ဖွဲ့ဝင်တအုပ်စီကနေကျွန်တော်သိရတယ်ပေါ့တကယ်အားရစရာကောင်းပါတယ်ပြောချင်တာအဲ့ထက်ကိုပိုပြောချင်တာပေါ့နော်အရန်နှိမ်လို့ဖြစ်မှာဆိုလို့ဒါအပြင်ဒါအခြားစစ်မျက်နှာတွေမှာလည်းပေါ့နော်ဒါအခြေအနေတော်တော်ကောင်းတဲ့ပုံတွေ့ရတယ်။ဘာကြောင့်လဲဆိုတော့အဲ့မှာဒဏ်ရာရပြီးတော့စိတ်ကူးသားမှုခံယူနေရတဲ့ဒါတပ်ဖွဲ့ဝင်တအူးကပြောပြထားတာလည်းရှိတယ်။ဗမော်ကဒီနေ့ပြန်စပြီးတိုက်တယ်ဆိုပြီးတော့သိရတယ်ပေါ့နော်။မနေ့အစောပိုင်းလောက်ကတော့အခြားအဖွဲ့တွေတော့မသိဘူးတဲ့။ကျွန်တော်တို့ရဲဘော်တွေကတော့ကျွန်တော်တို့ဘက်ချမ်းမှာဒီကောင်တွေနေတဲ့နေရာဒီခွေးတွေနေတဲ့နေရာပေါ့နော်။အဲ့ဒီနေရာနဲ့ဒါလက်နက်ခဲယမ်းတွေလည်းတင်းစီရရှိတာရှိတယ်ဆိုပြီးတော့သိရတယ်။အဲ့တော့နေရာစုံမှာအခြေအနေကောင်းနေတဲ့ပုံစံမျိုးတနေရာလည်းမဟုတ်ဘူးဗျာတကယ်မိုက်တယ်။အဲ့ဥစ္စာကလည်းအဲ့လိုဖြစ်ဖို့လည်းရည်ကြည့်တယ်။တနေရာထဲမှာသွားပြီးအခြေအနေကောင်းနေလို့လည်းမရဘူး။စစ်ကောင်စီကိုဘေးကျန်နံချက်ဖြစ်အောင်ပေါ့နော်ဟာဘယ်ကိုစစ်ကူလိုက်လို့လိုက်ရမှမသိဘယ်သူကယ်လို့ကယ်ရမှမသိဟာတရင်ကနေလိုက်မှာတရင်မှာကျုံးခံနေရတယ်ဟာဘလို့မှအဆင်မပြေနိုင်ဘူးဆိုတဲ့အနေအထားတွေဖြစ်အောင်တိုက်နေတာပေါ့နော်အဲ့လိုမျိုးကြီးဒါအကုန်နေရာစုံကနေဝိုင်းကျုံတော့စစ်ကောင်စီအထိနာတယ်ပေါ့နော်ငိုပါငိုမဲ့ကိတကယ်ပြောတာတကယ်အဲ့ဒါသူတို့ပိတ်မိနေတဲ့စစ်ကောင်စီစစ်သားတွေအများကြီးရှိတယ်ပိတ်မိနေတဲ့တန်ရင်တွေအများကြီးရှိတယ်အဲ့လိုမျိုးနေရာတွေကိုသူတို့ဆက်သွယ်ရေးလမ်းကြောင်းတွေဖောက်ဖို့အတွက်စူးစမ်းနေတာရှိတယ်အဲ့လိုမျိုးစူးစမ်းနေတာကိုKIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကပေါ့နော်ဒါပေမဲ့ကျွန်တော်တခုရှိရပါတော့အဲ့မှာပါတဲ့ပူပေါင်းတပ်ဖွဲ့တွေဆိုတဲ့ဟာထဲမှာအများကြီးအကုန်လုံးပါပါတယ်ဂရောခါတပ်ဖွဲ့တွေလည်းပါမယ်အေးတပ်ဖွဲ့တွေလည်းပါမယ်ဒါမျိုးပုံစံမျိုးပြောပါတော့ကျွန်တော်တို့ကအမြန်ပြောလို့ဒါ KIA နဲ့ပူပေါင်းတပ်ဖွဲ့တွေဒါမျိုးပုံစံမျိုးပြောအဲ့ထဲမှာအကုန်လုံးကိုကျွန်တော်တို့ကအတိမတ်ပြုရမှာဖြစ်တယ်အဲ့တပ်ဖွဲ့တွေရဲ့ပိတ်ဆို့တားဆီးနိုင်မှုတွေကြောင့်မလို့ခုနလိုမျိုးလမ်းကြောင်းတွေတောင်မှသူတို့ဖောက်လို့မရတဲ့အနေထားဒါ၄မိုင်၃မိုင်ပတ်ချမ်းဆိုတော်တော်ပြင်းပြင်းထန်ထန်ဖြစ်နေတဲ့အနေထားစစ်ကောင်စီကနေရောညရောကိုလေကြောင်းနဲ့တိုက်ခိုက်နေရတဲ့ပုံစံမျိုးတွေဖြစ်နေတာပေါ့နော်အဲ့တော့အကြီးကျယ်ကိုပြင်းနေတာဘယ်နေရာတွေမှာပို့ပြီးတော့ဖြစ်ပွားနေဆိုဒီ49ခလာ49နဲ့641ပေါ့နော်ဒီလိုနေရာမျိုးတွေကပို့ပြီးတော့တိုက်ပွဲပြင်းပြင်းထန်ထန်ဖြစ်ပွားနေတယ်ဆိုပြီးတော့သိရတယ်ဒီနေရာတွေကလည်းဟုတ်တယ်ခုနလိုဌာနချုပ်ထိဝင်ဖို့အတွက်ဆိုရင်ဒီလမ်းတွေကပေါ့နော်ဒီတက်တွေကအဓိကကျတဲ့နေရာတွေထဲမှာပါတယ်အဲ့ဒါကြောင့်မလို့လဲဒါအတင်းဝင်လုံးပြီးတော့တိုးနေတဲ့အနေထားအဲ့တော့ခံစစ်အနေနဲ့ဆော့နေတုန်းကတော့မှစစ်ကောင်စီအထိနာတာဗျာအခုလိုမျိုးတံပြန်ထိုးစစ်လုပ်ပြီးဟေးဆိုတဲ့ခါကျရင်တော့အဖဖျားသာတထားပါတော့အားရစရာကောင်းပါလေအဲ့တော့စစ်ကောင်စီဘက်ကလည်းလေချောင်းနဲ့အသေးအံပြစ်ကူပေးနေရရှိတယ်ဒီတစ်ခါတော့ဒါလုံးဝအဖတို့ပြက်ပြီးတင်တယ်ပေါ့နော်တကယ်ဆိုရင်ဒါကြောင့်ဒီတပ်ဖွဲ့တွေနဲ့ဒါစစ်ကောင်စီစစ်သားတွေနဲ့ကြားထဲမှာစိတ်တက်ကွာသွားတာဘာကြောင့်ဒီလိုပြောရတယ်လဲဆိုတော့ဒါစစ်ကောင်စီကအခုဒီနေ့ဒီချိန်လို့မဖြစ်ခင်ကလေးကပေါ့နော်သူတို့နေ့စဉ်နဲ့များတိုက်ပွဲတွေရှိတယ်
တိုက်ခံရမယ်ဆိုတဲ့ဟာကိုလည်းသူတို့သိတယ်အဲ့လိုသိတာဖြစ်တဲ့အတွက်ကြိုတင်ပြီးတော့ဒါခံစစ်တွေပြင်ထားရရှိတယ်တချို့တက်တွေဆိုရင်ဒါကြောင့်ဘလို့တောင်မှမိုင်းထောင်တယ်လဲဆိုတော့မိုင်းကိုပေါ့နော်တန်ရင်မှာရှိသမျှမိုင်းယာနဲ့ချီကိုအကုန်ပြည့်ထောင်တာအကုန်ရှိသမျှတန်ရင်လက်နက်ကုတ်ထဲမှာရှိသမျှဒီလက်နက်တိုက်ထဲမှာရှိသမျှမိုင်းတွေအကုန်ထုတ်ပြီးတော့ထောင်တာတိုင်မိုင်းနေမိုင်းဆွဲမိုင်းအကုန်ထောင်တာအကုန်ထောင်ထားပြီးတဲ့အပြင်ကမှဒါထပ်ပြီးတော့ပို့ပြီးတဲ့ဒီတမန်ဌာနချုပ်ကနေပြီးတော့ခွဲပေးတဲ့ခဲရန်ခွဲပေးတဲ့ဒါမိုင်းပေါ့နော်ဒီဥစ္စာတွေကစအပြည့်ခင်းတာတက်ပတ်လေကြီးကိုအဲ့လိုမျိုးခင်းပြီးတော့သူတို့ခန်းစစ်တွေပြင်ခဲ့ကြတာရှိတယ်အချိန်တွေသူတို့အများကြီးသူတို့ဒီဥစ္စာအတွက်ကိုအချိန်ယူပြင်ဆင်ထားတာရှိတယ်ပြီးတော့ဒါလူအင်အားပေါ့နော်လူအင်အားဆိုလဲသူတို့လုံးဝအပုံလိုက်ကြီးသူတို့ပို့ပြီးတော့ဒါသူတို့ခန်းစစ်တွေပြင်ကြတယ်လက်နက်ခဲရန်လည်းအပုံလိုက်ကြီးဒါတင်မောတွေနဲ့လာပို့တဲ့အချိန်မှာလူရောလက်နက်ကောပေါ့နော်သူတို့အင်အားဖြည့်တင်းထားတာရှိတယ်ဒါပေမဲ့လဲပေါ့နော်အခုလိုအထိနာတယ်ဆိုတာဟာစိတ်တက်ချင်းကွာသွားတယ်ပေါ့နော်ဒေါ်လိုင်းတပ်ဖွဲ့တွေကရီမန်းချက်ရှိတယ်ရည်ရွယ်ချက်ရှိတယ်စစ်ကောင်စီစစ်သားတွေကဘာကြောင့်စစ်တိုက်နေရတယ်လဲဆိုတဲ့ဟာကိုမသိဘူးဘာကြောင့်ဒီပြစ်ခလုတ်ကိုဆွဲနေရတယ်လဲဆိုတဲ့ဟာတော့သူတို့မှရီမန်းချက်မရှိဘူးသူတို့အထက်ကကောင်တွေကပြစ်ဆိုရင်ပြစ်နေရတဲ့အနေထားဘာကြောင့်ပြစ်နေရတယ်လဲဆိုတဲ့ဟာသူတို့မသိဘူးပေါ့နော်အဲ့ဒါကြောင့်မလို့လဲဒီကောင်တွေသိနေတာတကယ်သာအဲ့လိုမျိုးအတွေးခေါ်အသိဉာဏ်ရှိတယ်ဟေ့ဆိုရင်တော့သူတို့ဒါမင်းအွန်လိုင်းအတွက်ကိုအလုပ်လုပ်ပေးမှာမဟုတ်ဘူးဟာငါတို့လုပ်နေရတဲ့အလုပ်ငါတို့ပြစ်နေရတဲ့တနက်တွေငါတို့ပြစ်နေရတဲ့ဒါကြီးစံတွေကတကယ်ပြောရင်ဒိဗ္ဗေမရှိပါလားဒိဗ္ဗေမဲ့ပါလားအခုငါတို့ကိုလာတိုက်နေပါတယ်ဆိုတော့တော်လိုင်းတပ်ဖွဲ့တွေကပြည်သူတွေအလုပ်လုပ်နေတဲ့အဖွဲ့တွေပါလားဆိုတဲ့ဟာမျိုးကိုသူတို့သိတယ်ဆိုရင်တော့အခုလိုမျိုးဒါသူတို့မင်းအွန်လိုင်းအတွက်အသက်ပေးမှာမဟုတ်ဘူးပေါ့နော်အဲ့လိုမျိုးအုံတော့မရှိလို့လေအခုလိုမျိုးဒါအသေးပြောက်တွေများကြတာပေါ့ဒါတော့မဆန်းဘူးပေါ့နော်အဲ့တော့ဒီတစ်ခါမှာရောဒါဒီထိုးစစ်ပေါ့နော်ဒါဘုံဝထိုးစစ်ဒီဘုံဝထိုးစစ်တစ်နှစ်ပြည့်သွားပြီပေါ့နော်ဒီတစ်ခါမှာရောဒီထိုးစစ်တွေကဘလို့ပုံစံမျိုးနဲ့ပေါ့နော်တော်လိုင်းတပ်ဖွဲ့တွေကအောင်မြင်အောင်အဆုံးသတ်မလဲဆိုတဲ့ဟာကိုကျွန်တော်တို့စောင့်ကြည့်ရမှာဖြစ်တယ်ပေါ့နော်အဲ့တော့စောင့်ကြည့်ရမှာလည်းဖြစ်သလိုတက်နိုင်တဲ့အပိုင်းတွေကလည်းပေါ့ဝိုင်းပြီးတော့ကူပေးကြစေချင်တယ်တပ်ဖွဲ့တွေတကယ်ချနေတာပါဒီလိုမျိုးလုံနိုင်ဖို့အတွက်ကတကယ်ကိုပေါ့နော်ဟိုအာဂျူမန်တက်နဲ့တကယ်နိုင်လို့စိတ်ပြင်းထန်ပြီးတော့မှလုံမှရမယ်အလုံမျိုးဖြစ်တယ်ပေါ့နော်အသက်တွေပါရင်းပြီးတော့ချနေကြတာပေါ့နော်ဒဏ်ရာရတယ်ကျွန်တော်ပြောတာဗျာဟိုဘက်ဒီဘက်တိုက်ဝဲဖြစ်တာဖြစ်တဲ့အတွက်ပေါ့နော်ဟိုကောင်တွေကလည်းဒါတကယ်ပြောရင်သူတို့ဒီနေရာမကြစေရေးပေါ့နော်အပြင်းထန်ခုခံကြတာဖြစ်တဲ့အတွက်တပ်ဖွဲ့တွေဘက်ကလည်းဒဏ်ရာထိခိုက်ဒဏ်ရာရတာရှိတယ်ဒါပေမဲ့လုံးဝစိတ်တက်မကြဘူးနော်ဒဏ်ရာမြန်မြန်ပျောက်ပါစေဆိုပြီးတော့ဆူတောင်းနေကြတဲ့တပ်ဖွဲ့ရှိရဘာကြောင့်လဲဆိုတော့အဲ့မျိုးသိန်းကိုပါခြင်းလို့တကယ်အဲ့လိုမျိုးကြီးကိုကြောက်စရာကြီးပြစိတ်တက်ကြီးရတကယ်သိလားဒီမျိုးသိန်းတဲ့အချိန်မှာငါရောပါရမယ်ဆိုတဲ့စိတ်မျိုးနဲ့ဟာကျွန်တော်ဆင်းပြီးတော့ကျွန်တော်မြန်မြန်ကုပေးဒီလိုပုံစံမျိုးနဲ့တိုက်ပွဲဝင်နေကြတယ်ကျွန်တော်တော်လိုင်းသူရဲကောင်းတွေအများကြီးရှိတယ်ပေါ့နော်အဲ့တော့မနိုင်စရာတော့အကြောင်းမရှိဘူးဗျာအဲ့တော့ဘလို့ပုံစံနဲ့အောင်မြင်အောင်အဆုံးသတ်မလဲဆိုတဲ့ဟာကိုကျွန်တော်တို့ဝိုင်းကူရင်းနဲ့ဒါစောင့်မျှော်ကြတာပေါ့လေနော်ဝိုင်းဝန်းပြီးတော့ကုပြီးတော့တွန်းပေးကြတာပေါ့လေနော်နောက်တစ်ခုကဒါမကွေးတိုင်းစလင်းစင်ပြူကျွန်းကဒီတည့်ရတိုင်းပဲဒါအခုရက်ထဲမှာစစ်ကောင်စီကဘုံကျဲတိုက်ခိုက်တာတွေကိုဇက်တိုက်လောက်တာတော့ဟိုနေ့ညကဆိုရင်ဒါကျွန်တော်သတင်းသိရတယ်စစ်ကောင်စီကညဘက်ကြီးမှာပါတက်ပြီးတော့ကျဲနေတာကျဲတာမှလေရင်2စီး3စီးနဲ့ပေါ့နော်ဇက်တိုက်ပုံစံမျိုးကို5-6ချိန်လောက်ဇက်တိုက်ဘုံကျဲပြစ်နေရရှိတယ်တောက်လျှောက်လဲဒါကမ်ဘလူနယ်ဘက်တွေကစအခုဆိုလိုက်ပတ်ပြီးတော့ပြစ်နေတာတွေဘုံကျဲနေတာတွေတောက်လျှောက်လုံးနေတာအဓိကတော့ဒီနေရာတွေကိုသူတို့ပြန်ပြီးတော့ရယူနိုင်ဖို့စူးစမ်းနေတာအဲ့ဘက်ချမ်းတွေမှာကလည်းတည့်တဲ့အတိုင်းပဲဒေါ်လာအင်အားစုတွေကအရက်အားကောင်းတာအဲအကြောင်းမလို့စစ်ကောင်စီကမဲမဲမြင်ရအကုန်လုံးကိုလိုက်ပြီးလှုပ်နေတာအဲ့တော့အခုဒေါ်လာတပ်ဖွဲ့တွေကဘာထုတ်ပြန်ရလဲဆိုတော့ဒီစလင်းနဲ့စင်ပြူကျွန်းကရှိတယ်ပေါ့နော်စစ်ကောင်စီတပ်စခန်းတွေအကုန်လုံးကိုအပီးတိုက်သိမ့်ပိုက်မှာလောကအပီးတက်ကိုသိမ့်ပိုက်မှာအဲ့လိုမျိုးသိမ့်ပိုက်သွားမှာဖြစ်တဲ့အတွက်ပေါ့နော်ပြည်သူ့ကာကွယ်ရေးအဖွဲ့စလင်းကဒီဇင်ဘာ25ရက်နေ့မှာအတိပေးလာတယ်ကြီးညာတယ်ပေါ့နော်အဓိကတော့ဒါဒီ25ရက်နေ့မနက်8:00နာရီကနေညနေအတွင်းပေါ့နော်ညနေ6:00နာရီအတွင်းကိုဒါစလင်းမြို့နယ်ဘက်ကိုဒါရွှေ့ပြောင်းဖို့အတွက်ပေါ့နော်ဒါဒေသခံပြည်သူတွေရွှေ့ပြောင်းဖို့အတွက်ဆိုပြီးတော့ဒါပြောထားရရှိတယ်ပေါ့နော်အဲ့ဒါကြီးကတော်တော်ကြမ်းသွားပြီပေါ့နော်လုံးဝကြီးညာပြီးတော့ကျုံးတယ်ဆိုတဲ့ပုံစံမျိုးကြီးဖြစ်သွားပြီပေါ့နော်တော်များများတော့ဒီဥစ္စာနဲ့ပတ်သက်ရင်သိပြီးတော့သဘောကျချင်မှကြမယ်ပေါ့နော်။ဘာကြောင့်လဲဆိုတော့အခုလိုမျိုးထုတ်ဖော်ပြီးတော့ပြောလိုက်တဲ့ဟာကစစ်ကောင်စီကိုအတိပေးသလိုဖြစ်သွားစေတယ်ဘာညာဆိုပြီးတော့လည်းပြောကြရလည်းရှိတယ်။ဒါပေမဲ့တပ်ဖွဲ့တွေရဲ့နီးဗျူဟာကိုလည်းကျွန်တော်တို့ယုံကြည်တယ်။ယုံကြည်တာဖြစ်တဲ့အတွက်ပေါ့နော်။အကောင်းဆုံးလုံးဝ view ဟာကောင်းကောင်းနဲ့ဒါအောင်မြင်မှုရအောင်ဖော်ဆောင်နိုင်လိမ့်မယ်လို့လည်းယူဆတယ်။နောက်တစ်ခုကဘေးကျနံချက်ဖြစ်လာလို့လည်းဒီလိုမျိုးထုတ်ပြန်ချက်မျိုးကိုထုတ်ပြန်တယ်လို့လည်းယူဆတယ်။ဘာကြောင့်လဲဆိုတော့ဒီနေရာတွေကဒေါ်လာအင်အားစုတွေအားကောင်းတဲ့နေရာဖြစ်တဲ့အတွက်စစ်ကောင်စီကပြည်သူလားဘာလားညာလားမခွဲကြတဲ့ကောင်တွေတည့်ရတိုင်းပဲအဲ့တော့အဲ့လိုနေရာမျိုးတွေဆိုရင်ပို့ပြီးတော့ဆိုးမှာအဲ့လိုဆိုးတာဖြစ်တဲ့အတွက်ဒါဘုံကျက်တိုက်ခိုက်တဲ့ခါမှာဒေသခံပြည်သူတွေမထိခိုက်အောင်လို့အခုလိုမျိုးရွှေ့ပြောင်းတာလည်းဖြစ်နိုင်တယ်နောက်တစ်ခုကတော့စစ်ကောင်စီရဲ့ရွေးကောက်ပွဲပေါ့နော်မဖြစ်အောင်ပေါ့နော်နေရာပေါင်းစုံမှာသူတို့မဲယုံတွေထောင်ဖို့လုပ်နေတာရှိတယ်အဲ့လိုနေရာမျိုးတွေကအစပေါ့နော်တပ်ဖွဲ့တွေကလုံးဝလုံးခွင့်မရအောင်အကုန်တက်ချိတ်ပြင်မှာကွာရှိမြတက်စကန်တွေအကုန်စော်ပြင်မှာကွာဆိုတဲ့ပုံစံမျိုးနဲ့လောက်တာမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ဒါ civic ပြည်သူတွေပေါ့နော်အများကြီးများလာတယ်အဲ့နေရာမျိုးတွေမှာလည်းကျွန်တော်ကူပေးကြဖို့လိုတယ်တချို့ကြတော့
လက်နက်ခဲယမ်းတွေဘာတွေညာတွေပြီးတဲ့ခါမှာကျွန်တော်တို့ဒါဗုဒ္ဓဘာသာယူဆရပါတော့ဒါဥစ္စာဒီဥစ္စာဒါဘယ်လိုပဲဖြစ်ပါတော့လူသားတယောက်ဖြစ်တဲ့ခါမှာဒါလူသက်တဲ့ဟာတွေကိုအာမပေးခြင်းမှုဆိုတဲ့အဖွဲ့တွေလည်းရှိကြတယ်အဲ့လိုမျိုးဆိုတော့အဲ့လိုမျိုးမဟုတ်ဘူးအဲ့လိုမျိုးမကူနိုင်ဘူးဆိုရင်တော့မှပဲစီဝေးရှောင်းတဲ့ပြည်သူတွေကိုတော့ကူစေခြင်းနဲ့အဓိကတော့ဒါညာဘက်ကလည်းသိတဲ့အတိုင်းပဲအခုလိုမျိုးဒါရာသီဥတုကာလမှာပေါ့နော်အရန်အေးတဲ့ဆောင်းတွေကိုလည်းဖျက်တမ်းရမှာရှိတယ်ပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကူညီပေးကြစေခြင်းနဲ့အဲ့တော့တပ်ဖွဲ့တွေကလိုအပ်လို့ထုတ်ပြန်လာတယ်လို့လည်းဒါကျွန်တော်ယူဆပါတယ်ဒါကျွန်တော်တို့ကတော့တကယ်ကျွန်တော်တို့တပ်ဖွဲ့တွေမလိုအပ်ရင်မလုပ်ဘူးလို့ပဲကျွန်တော်ယုံကြည်တယ်ပေါ့နော်အဲ့တော့ဒါသွားလာတဲ့ခါတွေမှာလည်းအင်စီကားတွေဂယုစိုက်ပါအင်စီကားတွေမှန်ချပြီးမောင်းပါဒါမျိုးပုံစံမျိုးတွေလည်းပူပေါင်းပေးဖို့ဆိုပြီးတော့တောင်းဆိုထားတာရှိတယ်ပေါ့နော်အဲ့တော့ပူပေါင်းပေးကြမယ်လို့လည်းယုံကြည်ပါတယ်အဲ့တော့နီးဗျူဟာမြောက်အောင်မြင်အောင်လုပ်နိုင်ကြမယ်လို့လည်းယူဆတယ်အဲ့ဒီပတ်ချလေးကိုလည်းဒါစစ်ကောင်စီကနေပြီးတော့လေကြောင်းပြင်းထန်တိုက်ခိုက်နေရရှိတယ်ပြီးတော့ကျွန်တော်တို့တစ်ခုသတိပေးချင်တာပေါ့နော်တပ်ဖွဲ့တွေကိုသတိပေးချင်တာဘာလဲဆိုတော့ဒီစစ်ကောင်စီအတွင်းထဲကကျွန်တော်စုံစမ်းသိရှိရတဲ့ဟာကဘာလဲသူကအခုနောက်ပိုင်းမှာအမာကန်သတင်းပေးရဲ့သတင်းပေးချက်တွေကိုအသုံးပြုပြီးလေကြောင်းတိုက်ခိုက်မှုလုပ်နေတာတကယ်အဲ့အမာကန်သတင်းပေးဆိုတဲ့ကောင်တွေကပေါ့နော်သူတို့နဲ့မတည့်တဲ့နေရာတွေဆိုလဲအဲဒီလေကြောင်းသတင်းပေးပုံစံမျိုးနဲ့ပေးပြီးတော့လေကြောင်းကျဲခိုင်းနေရမျိုးရှိတယ်ဆိုပြီးတော့သိရအဲ့ဒါအရန်အန်နေများတယ်တကယ်ကိုအန်နေများတယ်ဒါပြည်သူတွေအတွက်ပါအန်နေများတယ်ပေါ့နော်အဲ့ကြတော့သူတို့နဲ့မတည့်ပါဘူးဆိုတဲ့သူက PDF ဖြစ်ချင်မှဖြစ်မှာဗျာအရက်သားပြည်သူဖြစ်ရင်ဖြစ်အရင်တော့ရန်ဖြစ်တာရှိမယ်ဟာစီးပွားပြိုင်ပွဲဖြစ်ရင်ဖြစ်မယ်ဒါမျိုးပုံစံမျိုးနဲ့ပေါ့နော်ပြဿနာရှိခဲ့တဲ့နေရာတွေကိုကစားဒါ PDF တွေရှိနေပါလေဆိုတဲ့ပုံစံမျိုးနဲ့သတင်းပေးလို့လေကြောင်းပုံကျတိုက်ခိုက်တာမျိုးတွေလည်းခံရနိုင်ရရှိတယ်ပေါ့နော်အဲဒါကြောင့်အရန်အနေများပါတယ်အဲ့အတွက်လည်းဒီအမာကန်သတင်းပေးတွေကို view site ပါအဓိကတော့ကိုယ့်ရဲ့သွာလာလှုပ်ရှားမှုတွေပေါ့နော်ဒါကိုယ့်ရဲ့သတင်းပေါက်ကြားမှုတွေလုံးဝခြေတန်းလုံလုံနဲ့ပေါ့နော်ပေါက်ကြားမှုတွေမရှိအောင်လို့လှုပ်ဆောင်ကြစေခြင်းနဲ့တည့်ရတိုင်းပဲဒါအမာကန်သတင်းပေးဆိုပြီးတော့နှစ်ဖူးမှာစာရေးထားတာမဟုတ်တဲ့အတွက်ပေါ့နော်တော်တော်လေးခက်ခဲမဲ့အနေထားအဲ့တော့အကုန်လုံးကိုဒါဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဒါသတိစီရေးအတိတ်သတိတန်တရားစိတ်လေးထားပြီးတော့လှုပ်ဆောင်ကြစေခြင်းနဲ့ပေါ့နော်လူတို့ကိုလည်းပြီးရင်ဒါစီယုံနဲ့နီလန်းမျိုးတွေနဲ့သွားစေခြင်းပါတယ်တခါလေကြာရင်ကိုယ့်ရဲ့ဒါအပြုတ်မှုတွေကလူတို့ကိုနှိပ်စက်တဲ့ပုံစံမျိုးတွေရှိလာတဲ့ခါကျရင်လူတို့ကလည်းမကျေနပ်တိုင်ပါပဲတိုင်တဲ့ခါကျရင်လုံနိုင်တဲ့သူကိုတိုင်တာခုနလိုပေါ့နော်ဒါအရင်တော့တော်လိုင်းကိုအားပေးတယ်အခုတော့တော်လိုင်းကလူတွေကငါ့ကိုနှိပ်စက်တယ်အဲအကြောင်းမလို့တော်လိုင်းဘက်မှာမရက်တည်ဘူးကွာဆိုရင်လည်းဘာမှမတတ်နိုင်ဘူးအဲကျွန်တော်ကလူတို့ကိုစီယုံနဲ့နီးနဲ့သွားတင်ပါတယ်လူတို့ကိုနှိပ်စက်တာတွေအနိုင်ကျင့်တာတွေဖိနှိပ်တာတွေစစ်ကောင်စီလိုမလုပ်ဖို့လိုတယ်ပေါ့နော်စစ်ကောင်စီအခုကြာရှုံးတာဟာလူတို့ထောက်ခံမှုကြာရှုံးလို့ဖြစ်တယ်အဲတော့ကျွန်တော်တို့တပ်ဖွဲ့တွေလူတို့ထောက်ခံမှုကြာရှုံးလို့တော့မရဘူးပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ဒါနေရာဆုံးကထိုးစစ်တွေအပြင်းထန်ရင်ဆိုင်နေရတဲ့စစ်ကောင်စီအဲဒီစစ်ကောင်စီကအခုမိုးကုတ်မှာလည်းအထိနာနေတယ်မိုးကုတ်မှာလည်းဒါတည့်တဲ့အတိုင်းပဲတော်လိုင်းတပ်ဖွဲ့တွေကပေါ့နော်ဒါဗနီးရဲ့အတွင်းတိုက်ပွဲဘယ်နဲ့ချိန်ဆိုတဲ့ပုံစံမျိုးတွေနဲ့ဒါ NUG MOD ကနေပြီးတော့ထုတ်ပြန်တာတွေရှိတယ်လို့မြေပြင်မှာလည်းတကယ်စုံနေကြတာပေါ့နော်နေ့စဉ်မပြတ်လက်နဲ့အကြီးတန်တညံညံနဲ့ပေါ့နော် drone တန်တညံညံနဲ့ drone မုံသီးတန် short တိုက်သုံးတန်ဒီလိုမျိုးအတန်တွေတညံညံနဲ့အပြင်းထန်ဒါအထိနာနေတာတွေရှိပါတယ်အဲဒီကတော့တော်လိုင်းအင်အားစုတွေရဲ့ drone တိုက်ခိုက်မှုတွေကြောင့်မလို့လည်းအထိနာတယ်ခုနလို short တိုက်တုံးပြစ်ခတ်မှုတွေကြောင့်လည်းအထိနာတယ်မြေပုံပေါ်မှာဒါတည့်ရတဲ့အတိုင်းပဲလုံးဝလက်ညှိုးနဲ့ထောက်ကြည့်လိုက်မြေပုံပေါ်မှာပေါ့နော်လက်ညှိုးနဲ့ထောက်အဲ့ထောက်တည့်တဲ့နေရာမှာစစ်ကောင်စီတေပြီးသားရှိတယ်စစ်ကောင်စီတေဆုံးတဲ့ဖြစ်ရရှေ့ကိုရှိတယ်ဗျာပြောရရင်မြို့ပေါ်လိုနေရာမျိုးဗျာဒါတိုက်ပွဲမရှိပါဘူးဆိုတဲ့နေရာမျိုးအဲ့လိုနေရာမျိုးမှာဆိုရင်တော့မှပဲအချင်းချင်းပြစ်ခတ်လို့တေရင်သေးတာအဲ့လိုနေရာမျိုးမှာတော့မှပဲဖုံးပြောရင်းနဲ့မြေထက်ပြုတ်ကြလို့တေရင်သေးတာအဲ့လိုမျိုးကာလနာတွေတိုက်နေတာပေါ့နော်အဲ့တော့နေရာပေါင်းစုံမှာတော့စစ်ကောင်စီကအထိနာနေတာအခုမိုးကုတ်မှာလည်းအထိနာတယ်မနေ့ကလည်းပေါ့နော်ဒါစစ်ကောင်စီကမိုးကုတ်မှာတော်လိုင်းတက်တွေကြောင်းမလို့ဒါထိနာဘာကြောင့်လဲဆိုတော့ဒါမနေ့8နာရီနဲ့9နာရီမှာ2ကြိမ်ပေါ့နော် PDF တက်တွေက drone နဲ့ပုံကျဲတယ်စစ်ကောင်စီဒါနေရာယူလူစုတဲ့အောင်မြေကျောင်းအဲ့အကြောင်းကိုဒါ drone နဲ့ပုံသီးနဲ့ဒါနှစ်ခါကျဲတယ်ပေါ့နော်အဲ့လိုကျဲတဲ့အတွက်ဒီအလောင်းတွေကိုတည်ထုတ်သွားရတယ်လောင်မှာအဝေးကနေလှမ်းမြင်နေရတယ်ဆိုပြီးတော့ပြောကြရရှိတယ်ပြီးတော့ဒါစစ်ကောင်စီကရှေ့မှာလဲပေါ့နော်ဒါမစိုးရင်ကျောင်းသူတို့ပြန်ပြီးတော့ဒါစုဖွဲ့ပြီးတော့လက်နက်ကြီးအထိုင်ချတဲ့မစိုးရင်ကျောင်းကိုလည်းရှော့လိုက်တော့8လုံးပစ်ခဲ့တယ်ဆိုပြီးတော့လေဒါကျွန်တော်ပြောခဲ့ပြီးသားပေါ့နော်အဲ့တော့လက်တလုံးမှာလည်းလောလောဆယ်အစ်နေရာအစ်နှစ်ခုပေါ့နော်စကန်ကုန်းတစ်ခုနဲ့ရွာတစ်ခုကိုဒေါ်လိုင်းတပ်ဖွဲ့တွေကတင်စီထားပြီးသွားပြီပေါ့နော်အဲ့တော့တာဝန်ယူနေရတဲ့ဒီမိုးကုတ်ကစစ်ကောင်စီအကြီးပိုင်းဆိုတဲ့ကောင်တွေလည်းခေါင်းခဲနေလောက်ပြီမပြုတ်ဖို့ရေဖျားကြားတွေမြဲနေလောက်ပြီပေါ့နော်ဘယ်ဖျားမှလည်းကဲမှာမဟုတ်ဘူးမဲတာသနာနေပြီတော့မှသိန်းနေကောင်နေနောက်တစ်ခုကတော့ဒါကြိုက်ထိုကဒုရကံမိုးကြောင်းလေးလည်းကြားလိုက်ရမယ်ထင်ပါတယ်ကြိုက်ထိုမှာပျော်ပါဖို့လာတဲ့ကောင်ပေါ့နော်အဲ့ကောင်ကိုလည်းဒါဒေါ်လိုင်းတပ်ဖွဲ့တွေကလုံးဝအရှင်းတနက်တစ်ချက်မှမဖောက်ဖဲနဲ့ဖမ်းဆီးနိုင်ခဲ့တာဖြစ်တယ်ပေါ့နော်အဲ့တော့ကြိုက်ထိုမျိုးနဲ့ဒါကင်မွန်စကန်ချောင်းကြေးရွာကြက်ချောင်းမှာပျော်ပါတောက်စားဖို့လာတဲ့ခုနဒုရကံမိုးပေါ့နော်အဲ့ဒီဒုရကံမိုးကိုသတင်းအတိအကျနဲ့ဒါကြိုက်ထိုဒေါ်လိုင်းအင်အားစု KRF ကနေပြီးတော့တွားရောက်ဖမ်းဆီးခဲ့တာဖြစ်ပါတယ်တနက်တစ်ချက်မှမဖောက်ဖဲနဲ့ဖမ်းဆီးနိုင်ခဲ့ပြီးတော့ဥပဒေတိုင်းရေးယူဆောင်ရွက်ဖို့အတွက်လှုံ့ဆော်တာရှိပါတယ်စစ်ကောင်စီကဘယ်သွားတော့အဲ့လိုဖြစ်နေတာပြောလိုက်ရင်လေလားမိုးလားကဲလားနေပေါ့နော်ဖြစ်လိုက်ပြီဟေးဆိုရင်ဒါလုံးဝမျက်နှာငယ်လေးနဲ့ဖြစ်နေမှာ
သတင်းအတိအကျရတယ်ဆိုတဲ့ကောဒါတက်တွင်းကနေရသတင်းပေးတာဖြစ်ရင်ဖြစ်မဖြစ်ရင်တာဝန်သိတဲ့တော်လိုင်းပြည်သူတွေကသတင်းပေးတာဖြစ်ဒါပဲအားကြောင့်စစ်ကောင်စီဘက်မှာဒါမရက်တည်တဲ့သူတွေကပို့ပြီးတော့များလာတယ်ဒါကြောင့်မလို့လေအခုလိုမျိုးအကောင့်တွေဖော်နိုင်ခဲ့တာဖြစ်တယ်ပေါ့နော်နောက်တစ်ခုကတော့ဒါမြိုင်နယ်ဘက်မှာပေါ့နော်ဒါလည်းအားရစရာကောင်းတယ်ဒါရလက်ပဲပေါ့နော်မြိုင်နယ်ဘက်မှာတော်လိုင်းအင်အားစုတွေဘက်ကပြစ်ချထားတဲ့ပါရာမိုတာစစ်ကောင်စီကပါရာမိုတာအဲ့ဒါအားလုံးမှတ်မိလိုက်လိမ့်မယ်ထင်တယ်အဓိကတော့နိုဝင်ဘာ22ရက်နေ့မှာဒါတော်လိုင်းအင်အားစုတွေဘက်က Wi-Fi နဲ့တယ်အဲ့တော့ပြစ်ချလိုက်တာပြစ်ချလိုက်လို့ဒါနှစ်ကောင်တော့လွတ်သွားတယ်ပေါ့နော်သွေးစားတွေတော့တွေ့တယ်သွေးဒီပေနေတဲ့သွေးစားတွေဘာတွေတော့တွေ့တယ်ဒါပေမဲ့အရှင်ဖမ်းမိတာမျိုးအသေးဖမ်းမိတာမျိုးတော့ကျွန်တော်ဆက်မကြားရဘူးပေါ့နော်ဒါပေမဲ့အဲ့ပါရာမိုတာကြီးတော့ရလိုက်တယ်အဲ့ရတဲ့အချိန်မှာကျွန်တော်ဗာပြောခဲ့လဲဆိုတော့ဒီဥစ္စာကြီးကိုတော်လိုင်းတပ်ဖွဲ့တွေကပြန်သုံးမှာနော်သိရလုံးဝအဲ့ကနေကတွေးမိတယ်လားကျွန်တော်တပ်ဖွဲ့တွေကသိရတယ်အဲ့လိုတစ်ခုခုရလိုက်လို့ကတော့လုံးဝပြန်လုံးမှာလက်နဲ့တောင်မှကိုယ့်ဘောက်ကိုထွင်တာဗျဂန်းတောင်မှကိုယ့်ဘောက်ကိုထွင်တာဟာတခါလေတချို့ဟာတွေဆိုရင်ဗျစက်ယုံတုတ်တက်တောင်မှပိုလန်းနေသေးတယ်အဲ့လိုပုံစံမျိုးနဲ့ရေချင်းရှိတဲ့တပ်ဖွဲ့တွေလက်ထဲကိုဒီလိုပါရာမိုတာရောက်သွားတာတော့ဟာဒီလိုမျိုးပုံစံမျိုးတော့ထပ်ပြီးတော့ဒါအသုံးပြုလိုက်ဦးမယ်ထင်တယ်ပြန်ပြင်ပြီးတော့သုံးလိုက်ဦးမယ်ထင်တယ်ကျွန်တော်အဲ့လိုမျိုးတွေးခဲ့ပြောခဲ့တာပေါ့နော်အဲ့တော့အခုတကယ်ပဲအဲ့လိုပြန်သုံးတယ်ပေါ့နော်အဲ့တော့ဒါနိုဝင်ဘာ22ရက်နေ့ကတော်လိုင်းတပ်ဖွဲ့တွေပြစ်ချနိုင်ခဲ့တဲ့ပါရာမိုတာကိုပြုပြင်ပြီးတော့အသုံးပြုနေပါပြီပခုတ်ကူတက်မ101ကနေပြီးတော့ဘုံကျဲဖို့တက်လာတဲ့ပါရာမိုတာလက်ရှိမှာပြန်ပြင်ပြီးတော့ပေါ့နော်ပြန်တန်းတာတွေတောင်လှုပ်ဆောင်နိုင်နေပြီဖြစ်တာကြောင့်မလို့လေချောင်းအန်နေတော့အတိုင်းတာတစ်ခုတည်းရော့ကျသွားနိုင်တယ်ဆိုပြီးတော့မြိုင်ပါကပြောထားတယ်ပေါ့နော်အဲ့ဒါအားရစရာကောင်းတာတကယ်ကျောင်းတော်လိုင်းတပ်ဖွဲ့တွေကိုလုံးဝ short ထွက်လို့မရဘူးစစ်ကောင်စီတော်တော်ခေါင်းချင်းနေလောက်တယ်ပေါ့နော်ပြီးတော့ဒါနဲ့ပတ်သက်လို့ဗာပြောလဲဆိုတော့ဒါပါရာမိုတာကကျွန်တော်တို့နေရာကိုပြန်ကုန်မပြန်ရဲတော့ဘူးတဲ့သူတို့ပါရာမိုတာတစ်စီးကပေါ့နော်ကျွန်တော်တို့လည်းပြန်နေတာပဲပေါ့နော်ဒီကောင်လေးပါရာမိုတာလာရင်ကျွန်တော်တို့လည်းပြန်ပြစ်မှာပါရာမိုတာချင်းချင်းအောင်ပြန်ပြစ်တော့မှာပေါ့နော်အဲ့တော့လောလောဆယ်ဂျိုင်ယိုကရိုပရာနဲ့ပြစ်နေတယ်တဲ့သူတို့ပါရာမိုတာပြန်လာမလားကျွန်တော်တို့ကလည်းစောင့်နေတာလေလေ့ကျင့်နေတာလေသူတို့ပြုတ်ကျထားတဲ့ပါရာမိုတာကကောင်းနေပြီတဲ့အဲ့ဟာကိုပြန်ထားတယ်ပြန်ကောင်းနေပြီလေ့ကျင့်ပြန်တန်းတာတွေလုပ်နေပြီဒီကောင်တွေပြန်လာတာကိုတော့စောင့်နေတယ်ဆိုတဲ့အနေထားရောက်သွားပြီအဲ့ဒါကြီးအားရစရာကောင်းတယ်ပေါ့နော်အဲဥစ္စာကိုဒါမြိုင်ပါကတာဝန်ခံကဒါ MFP ကိုပြောထားတာပေါ့နော်အဲ့တော့အဲ့သတင်းလေးလည်းဒါအားရစရာကောင်းလို့အခုလိုမျိုးပြောပြတာပေါ့နော်အဲ့တော့နောက်ထပ်ပုံတူပွားနိုင်ရင်ပေါ့နော်ကောင်းကင်မှာလုံးဝပါရာမိုတာတိုက်ပွဲတွေပါတောင်မြင်ရနိုင်ခြေရှိတယ်ကျွန်တော်တပ်ဖွဲ့တွေတကယ်အထင်မသေးနဲ့တကယ်ကိုတော်တဲ့ဒါလူငယ်တွေပေါ့နော်တကယ်ဒီလိုမျိုးဟာမျိုးရလာပြီဆိုတဲ့ခါကျရင်ထပ်ပွားနိုင်ရင်တကယ်ကောင်းတယ်တကယ်မိုက်တယ်ပြင်တာအကုန်ကြလဲနဲမယ်တက်တာမယ်ပြီးတော့ကျတော့ထိရောက်တဲ့ဟာမျိုးဖြစ်လာမယ်ဟာကောင်းကင်ပေါ်မှာစိတ်ကြိုက်စော်အောင်ပါဗျာစစ်ကောင်စစ်သားဆိုတဲ့ကောင်နေ drone နဲ့တောင်ယူခံနေတာအခုလိုမျိုးသားဆိုလို့အောင်နော်ဘာမှငိုနေလောက်ကြီးတကယ်အားရစရာကောင်းတယ်ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်တကယ်ကိုဒါလုံးဝအတွေ့အကြုံတွေများလာတယ်ဆက်ဆောင်ရည်တွေပုံမြင့်လာတယ်ပြီးတော့ကျတော့ကြံရည်ဖန်ရည်အရန်ကောင်းမွန်တဲ့ဒီတော်လိုင်းတပ်ဖွဲ့လက်ထဲကိုအခုလိုမျိုးအဖို့တန်တဲ့ဟာတစ်ခုရောက်ရှိလာတဲ့ဟာကလည်းဒါတော်လိုင်းအတွက်ကောင်းမွန်တဲ့ဒါရလက်တစ်ခုထွက်စေတယ်ပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဒီလိုမျိုးထုတ်လုပ်နိုင်မှုအတွက်ကိုကျွန်တော်တို့ကတောင်းဆိုတယ်ပေါ့နော်ဒါတွေကဘာတွေလိုအပ်မလဲဘယ်လိုမျိုးလုပ်လို့ရမလဲဘယ်လိုမျိုးတိဆောက်လို့ရမလဲဆိုတဲ့ဟာတွေကိုလည်းတပ်ဖွဲ့တွေဆက်ပြီးတော့လေ့လာမှာတော့အသေးချာပဲထပ်ပြီးတော့ပေါ့နော်ဒါအကောင့်ထဲပေါ်နိုင်အောင်ထုတ်လုပ်နိုင်အောင်ထပ်ပြီးတော့များပေါ့နော်အသုံးပြုနိုင်အောင်ကျွန်တော်တို့ကတောင်းဆိုတယ်ပေါ့နော်အဲ့အတွက်လည်းတကယ်လို့ပံ့ပိုးကူညီရမယ်ဆိုရင်ပြည်သူကနောက်မှာအသင့်ရှိပါတယ်တကယ်ပြောတာပါတပ်ဖွဲ့တွေအခုလိုမျိုးလုံနိုင်တဲ့ဟေ့ဆိုရင်လုံကြစေချင်ပါတယ်ပေါ့နော်အဲ့တော့မျိုးဥတော်လိုင်းရေးကဘာမဆိုဖြစ်နိုင်တယ်ကျွန်တော်တို့မဖြစ်နိုင်ဘူးဆိုတဲ့ဟာကိုပြောလို့မရဘူးတကယ်ပြောတာကျွန်တော်မျိုးဥတော်လိုင်းရေးမှာပေါ့နော်စစ်ကောင်စီအကုန်လုံးကတော့တွေးကြပါဟာကမ္ဘာအဆင့်30ကျော်ကြီးဒီအဖွဲ့တွေကိုအခုမှလက်နက်ကင်ပြီးတော့ဗောနော်မီဂျိုမောင်းပြောင်းနဲ့တိုက်မဲ့အဖွဲ့တွေကနိုင်မမလားဆိုတဲ့အတွေးကဟိုးအရင်အစအနေကနေတွေးခဲ့ကြတဲ့အတွေးဗောနော်ဒါပေမဲ့ဒီနေ့ဒီချိန်မှာမြို့တွေတင်ထားနိုင်ဒီနေ့ဒီချိန်မှာတင်ထားတဲ့မြို့တွေကိုပြန်မပေးရတဲ့မြို့တွေအများကြီးရှိစစ်ကောင်စီပြန်ရသွားတဲ့မြို့တွေကသရောင်းစားတောင်းပြီးပြန်ရသွားသူ့ဖေတရုတ်စီကနေပြီးတော့ကတ်ပြီးတော့သရောင်းစားတောင်းပြီးပြန်ရသွားတဲ့မြို့တွေဗောနော်သူတို့ရဲ့အရေးချင်းနဲ့တိုက်ပြီးရတဲ့မြို့ဆိုတဲ့ဟာကလက်ချိုးရည်လို့ရတယ်ဗောနော်အဲ့တော့ဒါပြောမယ်ဆိုရင်ဗျာဆက်ပြီးတော့ဒါကျွန်တော်မျှော်လင့်လို့ရတဲ့ဟာတွေအများကြီးရှိတယ်မဖြစ်နိုင်ဘူးဆိုတဲ့ဟာကိုနှွေးတော်လိုင်းကြီးမှာပြောကုန်မပြောရဲဘူးအဲဒါကြောင့်ကျွန်တော်တို့တော်လိုင်းကြီးကဘာမဆိုမျှော်မှန်းနိုင်တယ်ကျွန်တော်တပ်ဖွဲ့တွေကဘာမဆိုလှုပ်ဆောင်နိုင်တဲ့အဖွဲ့တွေဖြစ်တယ်ဆိုတော့ဒီနေရာကနေပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်